Pastor Tublet, Piun Mani, Mingala, Shido, Niti Pibazi, Alum, no Consatavane. Digni, July last Sunday, Naton Secundema, Chidom Mason Yadua, Jono Wing Argene, Ditanai Consingaro. A mess with a John Netano, we got on Pibade, Dream Pibade. Amo Nagadija Kanito, a Kanga Conego, a cheap Bima, we got on Pibade, Ketakana Unyu Bima, Sudan Sakajazu. A fashion on Mudo Pat Tower Mesopia. Jesu Bono Guidwelly a Chimwa Yukuro. Each night the Piadic Jesu John Pibai. Iwe nga tome ditana apo ma dolagon kanyu tome ditana apo ma dolagon jono chama athidi ru apo nai na le na ya do khon a aswanta ti ko pi ro ba anau shet phit si ma na mya ko le phe sha pi ro ba takhin Yeshu nama ko ami pyu ye I amu ya ko thawara phya yi let to ma sakka anan le asa pyu we ma yi pha phya takhin amen Amo Nagadi Jankanito, a Kanga Connect. A guest sense a shame tower piadi, Mimi Jomporo Pedua, Mapo Mapiave, Be Mugumia, see no mu. Piadaka Ludamiaru Tisi Lurea, Pisse Lurea, a deep baby. But do I feel a solution of Piadaka? You got it. Piaye a Sega, the Mamudo Somia Api, Pia the King up. Pobiade, the Majanta got Pobia Tower. That's how General Digny wing up on me, did I yet? Gowns and Dime Ludaima a mesura, me puja. Ludaima a mesura, me quick Sijabale. A mesura, what the cook. A mesura, your stringini, Ginu Ginny, a megabarema, soy ginny, Joyon ginny, Piwalu, Nida, a mayor the Baba Pipane. A mesura, the game of Hobo. Molenane, do ye, a metega, chichini, Mongini, your string Ginuchin, one edge wedging, so zichin, quack watching, don't dodging, salon. Mutachin, Jawachin, Sayachin, but what a song a metama, General Zakon, you know, Mepuja, a metama, being a metama seduji, a piemaro, Cabiasia, a piemaro, Tama Yata, a metamaro, the Tidja, let it Puamaro, let look lessane, a medley gone needed, Nia. A medley gone needed, Chodare, a chain yasway. A yardegani, then no domago, General Didi, Joyon, soy meet the Java. A mesori, was sorry net, Joan Lagere, Camaro. The game of Pibazi net, that a mepibazi, Moya Mimian Lilai Baro, Lusuma. A megani, no to Emma, a megani, Joan Twitching Java. Digging General Wama, Mepuda a me, a Tomyamia Temaro, Ludai Tatema, Taka, Mamigo, Mammy Yabalime. General Wama solution a chain bit, Genoa, Tia Horniade, Damasia do Pipane. Yamadi de Vilo, Levima, Tiadi like Hore, Tia Wedi, Mu, Joa, and Nat. Pamadi, Dine Pine, Alu Nibama, Jono, Lailan Bima, Ditana, we Nayare, Nele, Damasia do Pipa. Dajon Jonoe Boanema, Tia Hora in a Jelaya in a Jono, a metemale, Jonoha, Tia Hosia Boane, Jonoha, Yatiniara, Masama, Jonoe, a metemale, Jonoha, Nelevima, Tia Honida. Nega Levito Tia Honida Kama, Nita Magone Duli Boma, Sutambo, Mita Bobo, Genotango, Cola Bijabane. A pinga, Tia Wedima,
ကျွန်တော်ဆူတောင်းပေးခဲ့ပါတယ်အိမ်မက်ထဲမှာလည်းကျွန်တော်ဘဝအပြင်ကဘဝနဲ့မခြားပါဘူးအိမ်မက်ထဲမှာလည်းကျွန်တော်ဟာတရားဟောဆရာတယောက်အိမ်မက်ထဲမှာလည်းကျွန်တော်ဟာနတ်ဆိုးတွေကိုနှင်ထုတ်နေပါတယ်အိမ်မက်ထဲမှာလည်းနာမကျမ်းတဲ့သူတွေကိုဖခင်ရဲ့မေတ္တာနဲ့ဆူတောင်းပေးနေပါတယ်ထိုနည်းတူပါပဲကျွန်တော်ရဲ့အပြင်ကဘဝမှာနှစ်စဉ်နှစ်တိုင်းနွေရာသီအာတစ်လောင်းကျမ်းစာသင်တန်းကိုကျွန်တော်ဥဆောင်ခဲ့ပါတယ်ကျွန်တော်ဥဆောင်တဲ့ဘုရားအတွက်ကျွန်တော်နဲ့တိုင်ပင်ဘက်ကတော့ကျွန်တော်ဖခင်ကြီးဖြစ်ပါတယ်ဖခင်ကြီးနဲ့ကျွန်တော်ဟာဒီသင်တန်းစဖို့အတွက်နွေရာသီရောက်တော့မယ်သင်တန်းစတော့မယ်ဆိုရင်ဖခင်နဲ့ကျွန်တော်ဟာအမြဲတမ်းဆွေးနွေးတိုင်ပင်ပြီးမှကျွန်တော်တို့သားပါနှစ်ဦးနွေရာသီကျမ်းစာသင်တန်းကိုဥဆောင်ဆွေးနွေးခဲ့ကြပါတယ်လက်ချာတွေပေးပါတယ်ဝင်ရတယ်တက်သေးခံတယ်ထိုနည်းတူပဲဒီနေ့ချိန်ထိအိမ်မက်ထဲမှာလည်းအဖေနဲ့အတူကျွန်တော်တရားတွေဟောနေပါတယ်အဖေနဲ့အတူကျွန်တော်သင်တန်းတွေဥဆောင်နေပါတယ်အဖေနဲ့အတူကျွန်တော်အိမ်မက်ထဲမှာလည်းနွေရာသီကျမ်းစာသင်တန်းမှာတက်သေးခံခြင်းအစီအစဉ်တွေကိုထည့်သွင်းနေပါတယ်မဖြစ်နိုင်တာကိုအိမ်မက်မက်နေတာမဟုတ်ပါဘူးဖြစ်ခဲ့တာတွေကိုကျွန်တော်အုံနောက်ကပြန်ပြီးတော့အမှတ်ရနေတာဖြစ်ပါတယ်မဖြစ်နိုင်တဲ့အိမ်မက်ဆိုတာလဲအိမ်မက်ထဲမှာရှိကြပါတယ်အိမ်မက်ထဲမှာမဖြစ်နိုင်တဲ့အိမ်မက်များတော့ဥပမာဆိုကြပါစို့စင်မြန်ကြီးကိုကောင်းကင်ကြီးမှာစီးနေတာမြင်းမြန်ကြီးကိုကောင်းကင်မှာစီးနေတာကိုတိုင်ကပဲကလေးများကြည့်တဲ့ပါဝါရင်းများလို့ဘဝအမျိုးမျိုးနဲ့ရုပ်မျိုးမျိုးပြောင်းပြီးကိုတိုင်ကပဲစက်ရုပ်ကြီးလို့ပြောင်းလဲသွားတာလေဒါတွေကမဖြစ်နိုင်ခြင်းတွေရဲ့အိမ်မက်တွေဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့အိမ်မက်မဲ့ကြပါစို့ဖြစ်နေတဲ့အရာတွေဖြစ်ပြီးခဲ့တဲ့အရာတွေဖြစ်လာအောင်မဲ့အရာတွေကျွန်တော်တို့ရဲ့ dream ကျွန်တော်တို့ရဲ့ vision ကျွန်တော်တို့ရဲ့ယူပါယုံသခင်ဖျားနဲ့တူလက်တွေ့ဘဝမှာလက်တွဲပေါ်အိမ်မက်ထဲမှာလဲလက်တွဲပေါ်လာမဲ့အနာဂတ်ရဲ့ဘဝမှာလဲလက်တွဲပေါ်အဖြစ်နဲ့ကျွန်တော်တို့အိမ်မက်မဲ့ကြပါစို့AD 60ဝန်းကျင်လောက်ကရှင်ပေါလုဆိုတဲ့တမန်တော်ကြီးဟာသူမက်ခဲ့ဘူးတဲ့အိမ်မက်တစ်ခုအကြောင်းကိုဖော်ပြခဲ့ပါတယ်သူ့ရဲ့ဘဝသူ့ရဲ့အိမ်မက်ထဲမှာကောင်းကင်နိုင်ငံဆိုတာရှိတယ်ကောင်းကင်နိုင်ငံကိုလည်းသူရောက်ဘူးတယ်လို့သူအိမ်မက်ခဲ့ပါတယ်ကောရိန္သုဩဝါဒစာဒုတိယစာဆောင်ခန်းကြီး7ခန်းငယ်1ကနေ4ထဲမှာတွေ့ရပါတယ်ငါသည်ဝါကြွားခြင်းကိုမပြုတ်သင့်လျင်သခင်ဘုရားပြတော်မူသောထူးဆန်းသောယူပါယုံနှင့်ဗျာဒိတ်တော်များကိုတဖန်ပြောဦးမည်14နှစ်အထက်ကခရစ်တော်၏တပည့်ဖြစ်သောလူတစ်ယောက်ကိုတတိယကောင်းကင်သို့တိုင်အောင်ချီဆောင်သည့်အကြောင်းကိုငါသိထိုအခါသူ၌ကိုခန္ဓာပါသည်မပါသည်ကိုငါမသိသခင်ဘုရားသိတော်မူထိုသူသည်ပါရဒိတုဘုံသို့ချီဆောင်ခြင်းကိုခံရ၍လူမပြောနိုင်သောစကားကိုကြားသည့်အကြောင်းကိုငါသိကိုခန္ဓာပါသည်မပါသည်ကိုငါမသိဖျားသခင်သိတော်မူ၏သူမြင်မဲ့တဲ့အိမ်မက်သူရရှိတဲ့ယူပါယုံထဲမှာတတရကောင်းကင်ဘုံပါရဒိတုဘုံဆိုတာရှိတယ်သူကမြင်မဲ့ခဲ့ပါတယ်လူတယောက်ဟာကောင်းကင်ဘုံကိုချီဆောင်ခြင်းခံရတယ်ဆိုတော့လည်းပဲသူအတိလေးပြောထားပါတယ်ဒါသူမြင်မဲ့တဲ့အိမ်မက်ဖြစ်ပါတယ်ဒီအိမ်မက်နဲ့ပတ်သက်လို့ပဲရှင်ဘောလူကထပ်လောင်းပြီးမှသူ့ရဲ့အိမ်မက်ဟာတိကျတယ်လက်တွေ့ဆန်တယ်ဆိုတာကိုဟေပြဲဩဝါဒစာခန်းကြီး73ခန်းငယ်14ထဲမှာထပ်လောင်းပြီးတော့သူ့ရဲ့အိမ်မက်ဟာအပြင်ကဘဝတွေနဲ့မခြားသူ့ရဲ့ယုံကြည်ချက်နဲ့တဒရာနဲ့ပေါ်ကျူးထားတယ်ဆိုတာကိုထပ်လောင်းဖော်ပြထားပါတယ်ဟေပြဲဩဝါဒစာခန်းကြီး73ခန်းငယ်14အကြောင်းမူကားငါတို့သည်ဤဘဝ၌အမြဲတည်သောမြို့မရှိနောက်ဖြစ်လက်တန်သောမြို့ကိုရှာကြ၏မှန်ပါတယ်ကျွန်တော်တို့လူသားများဤလောကမှာကြည့်လိုက်လို့ရှိရင်တော့ဘယ်မြို့ဘယ်ရွာဘယ်တိုင်းဘယ်နိုင်ငံကထာဝရတည်တတ်တဲ့မြို့ဖြစ်ပါမလဲကျွန်တော်တို့ပြင်ဦးလွင်မြို့နဲ့မနီမဝေးမှာရှိတဲ့
Mekaya Mu Hong, General Mandalay Daji Jose, Kia Nema Shibare, Mekaya Mu Hong Sura, Digne Kema, Nangano Suyaga, Piale Bima, Dupo, Le Shihong Winidigo, 10 days around General Pria. Eddie Mekaya Mu Hong, Matupo Miga, General Eddie Nado, General Piatwage Bubai. General Piatwage would Niama. Ni emuleoကျွန်တော်တွေ့ရပါတယ်။နွားလေးတွေအစာစားနေတာကိုလည်းကျွန်တော်ကြုံဘူးပါတယ်။မြက်ကလေးတွေတောတန်းကလေးတွေနဲ့ခြုံကလေးတွေနဲ့တကယ်ကြောင်ကြကြနေရလေးဖြစ်ပါတယ်။ကျွန်တော်အဲ့ဒီဖြတ်တန်းခဲ့တဲ့ဘဝရဲ့ဒီဘက်အလွန်16နှစ်နဲ့20လောက်ကြာလို့ကျွန်တော်အဲ့နေရာကိုတစ်ဖန်ပြန်ဖြတ်သွားတဲ့အခါမှာတော့စိုက်ဘုတ်တင်ထားလိုက်ပါပြီ။မက်ခယာမြို့ဟောင်းဆိုပြီးမှတင်ထားပါတယ်အဲ့တော့ဘဝမှာပြောမယ်ဆိုလို့ရှိရင်တော့တကယ်ပဲရှိခဲ့တဲ့မြို့ဟာဒီကနေ့ဒီအချိန်မှာဆိုလို့ရှိရင်တော့မြို့သားတွေလည်းပျောက်ကွယ်သွားခဲ့ပါပြီမြို့တော်ကြီးကလည်းမစီကားတော့ပါဘူးမြို့တော်ကြီးတစ်ခုလုံးကလည်းမြေအောက်ကိုရောက်နေပြီဆိုတော့တွေ့ရပါတယ်ထိုနည်းတူပဲရွှေဘိုခရိုင်ထဲမှာရှိတဲ့ပြူလူမျိုးများနေထိုင်ခဲ့တဲ့ဟန်လင်းမြို့ဆိုတဲ့နေရာကိုလည်းကျွန်တော်ရောက်ခဲ့ပါတယ်ဟန်လင်းမြို့ဟာလည်းတကယ်ရှိခဲ့ပါတယ်ဟန်လင်းပြည်သူပြည်သားတွေဟန်လင်းဘရင်ဘယ်ရောက်သွားကြပြီလဲဟန်လင်းကအိမ်ကြီးအိမ်ကောင်းတွေဟန်လင်းကတထေးကြီးတွေတကြွယ်ကြီးတွေဘယ်ရောက်သွားကြပြီလဲမြို့တော်ကြီးဟာစိတ်သုံးသွားခဲ့ပါပြီဒါကိုလည်းဒီကနေ့အချိန်မှာတော့ UNESCO ဝင်သွားပြီဆိုတာကိုကျွန်တော်တို့သိရပါတယ်ကပအမွေအနှစ်စည်ရင်းဝင်သွားတဲ့ဟန်လင်းမြို့ကြီးဖြစ်ပါတယ်ပြူနိုင်ငံကြီးပြူမြို့တော်ကြီးဖြစ်ခဲ့ပါတယ်အဲ့ဒီမြို့ကြီးဟာဒီနေ့ချိန်မှာတော့ကျေးတောရွာတရွာရဲ့ဇနဘုတ်နားမှာတည်ရှိနေတော့ကျွန်တော်တွေ့ရပါတယ်ဒါကြောင့်ရှင်မောလူကပြောထားတာအကြောင်းမူကားငါတို့ဒီဤဘဝ၌အမြဲတည်သောမျိုးမရှိတဲ့ကျွန်တော်တို့ဘာဘူးလုံမြို့ကြီးတမန်ကျမ်းစာထဲမှာကြည့်လိုက်ပါဘာဘူးလုံမြို့ကြီးရှမ်းတောက်ခဲ့တဲ့မြို့ကြီးတမိုင်းထဲမှာစာထဲမှာတင်ခဲ့ရတဲ့မြို့ကြီးဒီနေ့ဘာဘူးလုံမြို့ကြီးရဲ့စီကားမှုတွေပြန်ပါပါလဲဘာဘူးလုံမြို့ကြီးရဲ့ကြီးကျယ်ခမ်းနားမှုတွေပျောက်ဆုံးကုန်ကြပါပြီနိနဝေမြို့ကြီးကိုလည်းကြည့်လိုက်ပါဦးနိနဝေမြို့ကြီးရဲ့စီကားမှုတိုက်မြိုက်မှုတွေဘယ်ရောက်ကုန်ပြီလဲထိုနည်းတူပါပဲတောရုံနဲ့ဂေါမောရာမြို့ကိုလည်းပြန်ကြည့်လိုက်ပါဦးတောရုံနဲ့ဂေါမောရာမြို့ဟာလည်းကမ္ဘာပေါ်မှာပျောက်ချင်းမလားပျောက်ကွယ်သွားခဲ့ပါပြီတစ်ချိန်တစ်ခါကတကယ်ရှိခဲ့တဲ့မြို့တစ်ချိန်တစ်ခါကတကယ်ကိုစီကားခဲ့တဲ့မြို့ဒါတွေကအိမ်မက်မဟုတ်တဲ့မြို့တွေပါအိမ်မက်မဟုတ်တဲ့တကယ်ရှိတဲ့မြို့တွေပျောက်ကွယ်သွားပါပြီလူသားတွေလည်းပျောက်ကွယ်သွားခဲ့ပါပြီဒါကြောင့်ဒီအကြောင်းအရာကိုဆင်ခြင်ခြင်းအပြင်အနိစ္စရှိရင်တော့ထာဝရဆိုတာရှိရမယ်ရှင်မောလူကပြောနေပါတယ်အကြောင်းမူကားငါတို့ဒီဤဘဝ၌အမြဲတည်သောမျိုးမရှိဤလောကကြီးမှာအမြဲတည်သောမျိုးမရှိဒါကြောင့်မလို့အမြဲတည်သောမျိုးနောက်ဖြစ်လက်တတ်သောမျိုးကိုငါတို့ရှာကြ၏လို့ရှင်မောလူကအတိလင်းဖော်ပြထားတာကိုတွေ့ရပါတယ်ထိုနည်းတူပဲရှင်မောလူလိုပဲအိမ်မက်ထဲကနေပြီးမှလက်တွေဘောကိုကူးပြောင်းသွားတဲ့ပုဂ္ဂိုလ်တို့ရဲ့အကြောင်းကိုလည်းလေ့လာကြည့်ကြပါစို့အဲ့ဒီပုဂ္ဂိုလ်ကတော့သခင်ယေရှုနဲ့အတူသွားအတူစားအတူအိတ်ပြီးတော့မှသခင်ယေရှုနဲ့တသားတကူတဲ့နေထိုင်ခဲ့တဲ့တမန်တော်ကြီးရှင်ပေတရုဖြစ်ပါတယ်သခင်ယေရှုရဲ့ညာလက်ယုံကြီးလည်းဖြစ်ပါတယ်တမန်တော်ခန်းကြီး7နဲ့ခန်းငယ်9ကနေ17ထဲမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်နဲ့ပတ်သက်လို့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုမဟောရဘူးကယ်တင်ရှင်ဖြစ်ကြောင်းကိုမဟောရဘူးနေဆာထာဝရဘုရားဖြစ်ကြောင်းကိုမဟောရဘူးလို့သူ့ကိုကြက်သူ့ကိုတိုက်တွန်းကြပါတယ်တားမြစ်ကြအဲ့ဒီတားမြစ်ချက်တွေအားလုံးကိုရှင်ပေတရုဟာလွန်ဆန်ပြီးတော့မှယေရှုဟာ3ရက်မြောက်သောနေ့မှာထမြောက်တဲ့အကြောင်းယေရှုဟာနေဆာထာဝရတည်တော်မူသောဘုရားဖြစ်တဲ့အကြောင်းယေရှုဟာကမ္ဘာအဆက်ဆက်အသက်နဲ့ပြည့်စုံတော်မူတဲ့အကြောင်းကိုသက်သေခံပြီးမှဝင်ငှတဲ့အတွက်ကြောင့်မို့လို့ဘာသာရေးခေါင်းဆောင်များနဲ့တကွယောမအာနာပိုင်များကရှင်ပေတရုကိုထောင်သွင်းအကျဉ်းချဖမ်းဆီးလိုက်ကြပါတော့တယ်။တ
tàn chố nó trong này tu bổ đâu nào bị đồ to mía phê khát thao mà này lũ bố lép tàn chố này đâu nào thế đấy thong tất cả đều là to khát thao mà này tôi ye bể tập phép chết mà lấy về sẽ tan được u chả thao mà đi đấy tôi ye lết thấy này lết nó trong mà lết thấy gì đấy ấy lết thấy tập phép chết gì mà sẽ tan tiêu chết gì bố lết thấy tôi khát thao mà ấy nhá ấy chỉ mà đấy tu ấy biểu này đấy chỉ mà có cái tầm ăn bảo là tu yên là về của bông nô bị rồi chỉ mà tu chỉ lại rồi thằng được khu luôn lấy ông này phiêu về luôn này bảo đấy lấy ông này phiêu về luôn này đấy chỉ mà bây giờ thà lo tu khai mà đấy tu yên lấy mà chỉ ra đấy tàn chỗ nó trong của lấy về phiêu về lại bảo đấy thằng ấy tất cả đều có khát thà đấy to đều lấy về phun về lại bảo đấy tu yên lấy của xoay về rồi mà xong chặt chặt ra đấy sẽ ta nát đàn ngủ đấy xem bây giờ phết cho bao nhiêu đấy xem bây giờ có nhiều đấy anh ấy phết cho vì mà khó sống多来呀吧但都一面面的ဆက်သွားရင်နဲ့အိမ်မက်ထဲမှာလမ်းလျှောက်ရင်နဲ့တကယ်ပဲသူဟာထောင်ထဲမှာမဟုတ်ပဲနဲ့အပြင်ကိုတကယ်စိုက်မြိုက်ထောင်ရဲ့အပြင်ကိုရောက်နေတယ်ဆိုတော့လည်းတွေ့ရပါတယ်ရှင်ပေရုဖန်စီခံရတဲ့အတွက်ကြောင့်မလို့လုံဖို့ဆောင်ပွဲများဟာအပေါ်ထပ်မှာသူတို့စုယုံပြီးတော့ရှင်ပေရုအတွက်ဆုတောင်းပေးနေကြပါတယ်အဲ့ဒီအချိန်မှာရှင်ပေရုဟာထောင်ကနေလွတ်မြောက်လာပြီးတော့သူ့ရဲ့လုံဖို့ဆောင်ပွဲများရှိတဲ့အိမ်အပေါ်ထပ်ကိုတက်လာပြီးတကားကိုခောက်လိုက်ပါတယ်တကားကိုခောက်လိုက်တဲ့အချိန်မှာကလေးငယ်တယောက်ကအပေါက်ကနေသွားချောင်းကြည့်တယ်ရှင်ပေရုကြီးပြန်လာပြီလို့ပြောပါတယ်အထက်ကဆူတောင်းနေတဲ့ပုဂ္ဂိုလ်များကကောင်းကင်တမန်ရှင်ပေရုရဲ့ကောင်းကင်တမန်ပြန်လာတာဖြစ်လိမ့်မယ်ဆိုပြီးမှသူတို့ထင်ကြပါတယ်ဒါပေမဲ့အဲ့ဒီအရာကတက်ဆင်အောင်လွဲပါတယ်တကယ်ပဲအိမ်မက်ထဲမှာလွတ်မြောက်လာသလိုအပြင်မှာလည်းပဲရှင်ပေရုကတကယ်လွတ်မြောက်လာခဲ့တယ်ဆိုတာကိုသူတို့ဘဝမှာလက်တွေ့ရင်ဆိုင်ကြုံတွေ့ခဲ့ရပါတယ်ထိုနည်းတူပါပဲ BC 600လောက်မှာအင်မတန်မှထင်ရှားခဲ့တဲ့နေဗုခဒ်နေဇာမင်းကြီးသူလည်းအိမ်မက်ခဲ့ပါတယ်သူမြင်မဲ့ခဲ့တဲ့အိမ်မက်ကလည်းကဘာကြီးတစ်ခုလုံးနဲ့ဆိုင်ခဲ့တဲ့အိမ်မက်ကြီးကိုသူရရှိခဲ့တာပါအဲ့ဒီအိမ်မက်ထဲမှာဘာကိုတွေ့ရလဲဆိုလို့ရှိရင်တော့တတ္ထု၄မျိုးနဲ့ထုလုပ်ထားတဲ့ရုပ်ထုကြီးတစ်ခုကိုသူမြင်မဲ့ခဲ့ပါတယ်အဲ့ဒီရုပ်ထုကြီးကိုသူကြည့်နေတဲ့အချိန်မှာပဲကောင်းကင်ကနေပြီးမှကြောက်တုံးတုံးကျလာခဲ့ပါတယ်အဲ့ဒီနောက်မှာအဲ့ဒီရုပ်ထုကြီးပျက်စီးသွားတယ်အဲ့ဒီကြောက်တုံးကြီးကတဖြည်းဖြည်းနဲ့အစမတန်ကြီးထွားလာပြီးမှတလောကလုံးကိုလွှမ်းခြုံသွားတယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒီအိမ်မက်ကလည်းဘာအနဲ့အဓိပ္ပာယ်ကိုပုံဆောင်ထားတယ်လဲဆိုလို့ရှိရင်တော့ empire ကြီးကဘာပေါ်မှာကြီးမားကျယ်ပြန့်လာတဲ့ empire ကြီး၄ခုဖြစ်ပေါ်လာမယ်ဆိုတဲ့အကြောင်းအဲ့ဒီ၄ခုဟာလည်းပဲကဘာပေါ်မှာတဆင့်ပြီးတဆင့်ပျောက်ကွယ်သွားရမယ်ဆိုတဲ့အကြောင်းအာနာရှင်တွေလည်းအာနာမမြဲပဲနဲ့အာနာကိုစွန့်ရမယ်ဆိုတဲ့အကြောင်းအာနာလည်းမတည်တတ်လို့ဥစ္စာဒနာလည်းမတည်တတ်ဘူးဆိုတဲ့အကြောင်းကိုဖော်ပြထားပါတယ်အဲ့ဒီခေတ်ကြီး၄ခေတ်ရဲ့နောက်ပိုင်းမှာဒီကနေ့ကျွန်တော်တို့ခေတ်ကိုလည်းပဲသူ့ရဲ့အိမ်မက်ထဲမှာလှမ်းမြင်နေရပါတယ်တနိုင်ငံနဲ့တနိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုးယဉ်ကျေးမှုတွေချစ်ခင်မှုတွေနဲ့တန်ခင်းတမန်ခင်းတွေဖွဲ့ပြီးတော့မှပေါင်းစည်းကြလိမ့်မယ်တန်နဲ့တရွတ်လိုပေါင်းစည်းထားသလိုပဲတနိုင်ငံနဲ့တနိုင်ငံပေါင်းစည်းခြင်းဟာလည်းပဲတန်ဟာတန်တတ်တရွတ်ဟာတရွတ်တတ်ပဲဖြစ်နေတယ်လို့ပါပဲတနိုင်ငံနဲ့တနိုင်ငံလက်ချင်းသာထိလို့ပေါင်းစည်းပေမဲ့နှလုံးသားချင်းကတော့စန့်ကျင်ပြီးမှတနိုင်ငံနဲ့တနိုင်ငံဟာအပေါ်ယံကြည်ပြူပြီးအတွင်းထဲကတယောက်နဲ့တယောက်စိတ်ကားနေကြတယ်ဒီကနေ့ခေတ်ကိုဖော်ပြနေတာဖြစ်ပါတယ်အိမ်နီးချင်းနိုင်ငံတွေတနိုင်ငံနဲ့တနိုင်ငံရန်လိုမုန်းပွားနေကြပါတယ်ကမ္ဘာကြီးပေါ်မှာလူမျိုးတစ်မျိုးနဲ့တစ်မျိုးစစ်မဲ့အင်္ဂါရပ်တွေချင်းချောက်နေကြပါတယ်
Eddie Pipiagigo, BC, Choya Nebuka Liza, Mini Abemekabani. I don't lucky dining any alo at the nature of Shane or a quaque a piabiane, Dudulunga the mene, Kavaboma, lucky dining anyhow. Yeshi Matita and what a chili pillar on me. Eddie Chamado, Piadkin Titandare, Piadki and Nangano, Gongiani Lima, the King Yeshukrito, O Sobido, Gongetaman Chanyabi Joala at the car. Iloki dining and the Alonga, Niebo Mamati Yebene, Alon Piesi, Julie, Jokwe Gonyame, Sura Jomo, Nebuchadnezzar Mini, Yemekabane. Paya Dudia Champion Joalame, Paya the Pampian Joalame, Sura Jomo, Nebuchadnezzar Mini Kurana, to me metade John Apin, Dini Kabajigo, Matantele, Pobiani Dagale, Amen Apin Pibane. General now so more the man of Pite, Shenyohan. To go leve, to me make it a met John to Pioni Valley. Pianijan can in the subject Hamawa. Gong in the Meji de Gule, Nami, a Betoni Humuga, Gong in it, Meji, Shui Tuajani, Toka Masa with the Mondiamshi, that Shino Mudi Hudo, Jerusalem Mutidi, Mimi Kimomo, the Zansen. Mengala Sandro the Mikedu, Pienselia, Piad Kentano, Gongi Goma Sendedi Gomami. Gongi a te, Yeji a te Gomamiare, do ye dream them out. Hoshiro Gongi, Yeji a leve, Shui Toa Quayo leve, General Lessi meeting it a yare. Yejine, Gongia, Jokwedoni. Gongia Jalare. Gong in the name, Yidika, Barnet to the last solution of through the Milo. Through the Miso of Chileba, Allah's opium hare. Upon him, Chualame, Gong in the Yejite. The Kambia also that Shimurojia, Ematama, La Bari, to Pobiana to Yamane. Peter Gamadu, but your hearty resolution, or a can't set him out. Tomoi a young wadi, Chow the Lenda get to a ghetto, a mere soul or Chomia Monedu, Jimmy and all Muleshi, a shiver like the Gardo, Miapen like Tumbo, Tongan like Tumbo, an open like Tumbo, the guard the son about she, told the guard the son about like Gongaman the son about she, Itrela, Mio the son of Mio, Namarudi, told the guard on a Yitaleshi, Mio Midi the son of Tashi. Totange eat the man of the son of Bai Namadodi, Mio yo upon night, a meat night, Italia she. None is a garbio to the Yo go lagao, the Garo go lagao, Mio yo go lagao, Time Chenga, Time they are shui Julo Wai, Mio these 2 year later, to Mio the Julone, Mio go Time, Mio e Anna Alea, a meat, Usana Tayana Sessi, Mio yo do go Time, Lu a town Kedo. Gong get them a town object, they are late, said little she. Yo go the Nagato Jockey, Mio the Jing no panic to those shoes and he. Yo amido the Jomia Numuni Pisomai. But Tama Amiga Nagato, Dudia Amiga Nila, Tadia Amiga Mahuya, Sarota Amiga Mia, Pisama Amiga John, Satama Amiga Johnny, Tatama Amiga Kayu too late, Atama Amiga Mie, Nawama Amiga of the Pia. Datama Amiga, Kayu Tubia, Eka Datama Amiga, Wa Kainu, Dwa Datama Amiga, Go Mok Chidri. The guy at the set, Naya a Tidodi, Paleta Biasi Nick, Pie, Paleta Sen of Ya Pijai, Mio Lama di Gillian or Pangedo, Shuazin P. Tomio di Nei Yong, Lai Yong Lumshi, a Jamuga, Pia the King, Bono di Tomio Olympi. Totangedi, Tomio is CVP. Sapalo Sheohan, to me met a met, to Yashi de Jubayo Nega, Gonge Nanga, Shemuro, Jerusalem Muro, a jungle. A teacher. Pala J. Winshime, the Gaga, Sunday Shime, the Gadi Alma Palais in Pilotare. Shredia, Lania, Shredia, Lani Pide, a Madama, Congo Lade,
ရွှေတွေနဲ့ခင်းထားတယ်ပြီးတဲ့အခါအဲ့ဒီမြို့မှာနေလည်းမရှိဘူးလလည်းမရှိဘူးဘာကြောင့်လဲဆိုလို့ရှိရင်တော့ဘုရားသခင်ရဲ့ဘုန်းတော်အပြင်တစ်မြို့လုံးထိန်လင်းနေတယ်ဖော်ပြထားတာကိုတွေ့ရပါတယ်နောက်ပြီးတော့အဲ့ဒီမြို့မှာဆိုလို့ရှိရင်ဘုရားသခင်ဒီသူတို့၏မျက်စိနဲ့မျက်ရည်ရှိများကိုတုတ်တော်မူပြီးနောက်တစ်ဖန်သေပေးမရှိစိတ်မသာညီးတွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းလည်းမရှိရကဲအဲ့ဒီမြို့မှာဆိုလို့ရှိရင်တော့လူသေးဆိုတာလည်းမရှိတော့ဘူးလူနာလည်းမရှိဘူးလူအိုလည်းမရှိတော့ဘူးအဲ့ဒီမြို့မှာတင်းကျိုင်းဆိုတာလည်းမရှိဘူးဆေးရုံဆိုတာလည်းမရှိတော့ဘူးသူနာပြုလည်းမရှိဘူးနတ်စမလည်းမရှိသလိုဆရာဝန်လည်းမရှိတော့ဘူးဘလောက်ကောင်းလိုက်လဲအဲ့ဒါရရှင်ယောဟန်သူမြင်တွေ့နေရတဲ့ယူပါယုံအိမ်မက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဘဝမှာလက်တွေ့ကိုလှုပ်ဆောင်နေတဲ့အမှုအရာတွေအားလုံးကတစ်ခါတည်းရန်အိမ်မက်ထဲမှာပြန်ပြီးမှပေါ်လာတတ်ကြပါတယ်ထိုနည်းတူပဲကျွန်တော်တို့ကောင်းကင်နိုင်ငံကိုတွားခြင်းတော့ခရစ်တော်နဲ့အတူဒီနေ့လျှောက်လမ်းပါခရစ်တော်နဲ့အတူဒီနေ့လျှောက်လမ်းနေအိမ်မက်ထဲမှာလည်းခရစ်တော်နဲ့အတူတွားလိမ့်မယ်ခရစ်တော်နဲ့အတူစားပါခရစ်တော်နဲ့အတူစကားပြောပါခရစ်တော်နဲ့အတူစကားပြောမယ်ခရစ်တော်နဲ့အတူကျွန်တော်တို့အသက်ရှင်မယ်ဆိုရင်တော့ခရစ်တော်နဲ့အတူခရစ်တော်ကျွန်တော်တို့တဲ့ပြင်ဆင်ထားတဲ့ရွှေမြို့တော်တကယ်ရှိတယ်မတီးတက်တဲ့လောကကဘာရဲ့နေဆမတီးမြဲတဲ့လောကီတိုင်းနိုင်ငံတွေရှိတယ်ဆိုရင်တော့ထာဝရတည်မြဲတဲ့ထာဝရတည်တတ်တဲ့အမြဲတည်တဲ့မြို့တော်ရှိတယ်လို့ရှင်ပေါလုကလည်းပဲသူရရှိထားတဲ့ဗျာဒိတ်အိမ်မက်ယူပါယုံအဖြစ်ကျွန်တော်တို့ကိုခွန်အားပေးတိုက်တွန်းထားပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့အိမ်မက်ခွင့်ရှိပါတယ်။အိမ်မက်ထဲမှာကိုရိုနာလမ်းလျှောက်လိုက်ပါ။အပြင်လောကမှာလည်းကိုရိုနာတူလမ်းလျှောက်လိုက်ပါ။ကောင်းကင်နိုင်ငံဆိုတာတခါတည်းမှာကျွန်တော်ခုနကပြောခဲ့သလိုပါပဲ။ရှင်ပေတုကအိမ်မက်ထဲမှာထောင်ကနေလွတ်မြောက်လာခဲ့တာအပြင်ဘဝမှာလည်းလွတ်မြောက်နေတဲ့လူဖြစ်ပါတယ်။ထိုနည်းတူပဲကျွန်တော်တို့ဘဝခရစ်တော်နဲ့တူရှောက်လန်းနေမယ်အပြင်လောကမှာလည်းပဲခရစ်တော်နဲ့တူအောင်မြင်နေတဲ့သူဖြစ်ပါလိမ့်မယ်။ခရစ်တော်နဲ့တူအသက်ရှင်နေတဲ့သူဟာခရစ်တော်နဲ့အတူကောင်းကင်နိုင်ငံမှာလည်းထာဝရအသက်ရှင်ပါလိမ့်မယ်။ဒါကြောင့်ကောင်းကင်နိုင်ငံဆိုတာတကယ်ရှိတယ်ဆိုတဲ့အကြောင်းကိုရှင်ယောဟန်ကသူမြင်တွေ့ရတဲ့အကြောင်းအရာတွေနဲ့တိလင်းတိပပသူဖော်ပြထားတာကိုတွေ့ရပါတယ်။ဒါကြောင့်ဒီအကြောင်းအရာတွေကိုကျွန်တော်တို့ဆင်ခြင်ခြင်းအပြင်အိမ်မက်လှမဲ့ဖို့လိုပါတယ်။အဲ့ဒီအိမ်မက်ကတော့လူတွေနဲ့မဲ့တဲ့အိမ်မက်တဲ့သခင်ဖျားနဲ့မဲ့တဲ့အိမ်မက်ဖြစ်ဖို့လိုပါတယ်။ဒါကြောင့်အိမ်မက်ဆိုတာတခါတည်းမှာကျွန်တော်တို့ကြပြဆန်ခဲ့ပါတယ်။တချို့ကြပြတွေကစိတ်ကူးရင်နဲ့ရေးတဲ့ကြပြတွေဖြစ်တယ်။တချို့ကြပြတွေကတော့ဖြစ်ရမှန်တွေကိုရေးသားထားတာဖြစ်တယ်။တချို့ကြပြတွေကတော့လူတွေနားဝင်လို့နားဝင်အောင်ကြပြဆရာများကတေချာထုစစ်ပြီးတော့မှရင်ထဲကိုထိုးဖောက်ပြီးတော့ကြပြတွေနဲ့ကျွန်တော်တို့ကိုဖော်ပြခဲ့တာဖြစ်တယ်။ထိုနည်းတူပဲဘုရားသခင်ကလည်းကျွန်တော်တို့ကိုသိစေခြင်းတဲ့အရာတွေကျွန်တော်တို့ပေါ်မှာသူထားတဲ့သူ့ရဲ့အစီအစဉ်တွေအားလုံးကိုအိမ်မက်အားဖြင့်ဖော်ပြနေပါတယ်။ဒါကြောင့်ဘုရားသခင်ကသူဖော်ပြလိုတဲ့အရာတွေအားလုံးကိုလူတွေကိုအသိမပေးဘဲနဲ့တော့မဖော်ပြပါဘူးတဲ့။ဘုရားသခင်ကသူ့ရဲ့ကျွန်တွေအားလုံးသူ့ရဲ့ကျွန်သူ့ရဲ့ပရောဖက်များအားဖြင့်လူသားတွေကိုသူပြောစေခြင်းတဲ့အရာတွေကိုဖော်ပြနေပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့သခင်ဘုရားနဲ့အတူစားအတူသွားအတူအသက်ရှင်နေမယ်ဆိုရင်ကျွန်တော်တို့ဘဝရဲ့အိမ်မက်ထဲမှာလည်းသခင်ဘုရားရှိတယ်လို့ကျွန်တော်တို့ရှင်ယောဟန်မက်ထားတဲ့အိမ်မက်ထဲကကောင်းကင်နိုင်ငံမှာလည်းသခင်ဘုရားနဲ့အတူကျွန်တော်တို့ရှောက်လန်းခွင့်ရပါလိမ့်မယ်။ဖန်ရေကဏ္ဍမှာမောရှေနဲ့အတူကျွန်တော်တို့သချင်းဆိုကြမယ်။သခင်ယေရှုရဲ့ပလင်တော်ရင်းကစီးကျလာတဲ့အသက်ရည်ကိုလည်းကျွန်တော်တို့အတူတောက်သုံးကြပါလိမ့်မယ်။ကျွန်တော်တို့မြို့လေလမ်းမကြီးရဲ့မှာပေါက်နေတဲ့အသက်ပင်ရဲ့အသီးတွေကိုလည်းပဲကျွန်တော်တို့တစ်လောက်ကိုတစ်မျိုးစီစားရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရွှေရောင်အိမ်မက်တွေကိုပိုင်ဆိုင်ပြီးတော့ရွှေရောင်ကောင်းကင်နိုင်ငံတော်ကြီးမှာကျွန်တော်တို့ဝင်စားဖို့ရအတွက်လက်တွေ့ကြတဲ့အိမ်မက်လက်တွေ့ကြတဲ့ဘဝနဲ့ကျွန်တော်တို့ရှင်သန်ဖို့လိုပါတယ်။အိမ်မက်ဆိုတာလူလုပ်တဲ့အိမ်မက်မဟုတ်ဘူးသခင်ဘုရားပေးတဲ့အိမ်မက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အိမ်မက်လှမဲ့ကြရအောင်။သခင်ဘုရားနဲ့အိမ်မက်မဲ့မယ်။သခင်ဘုရားနဲ့ရှောက်လန်းမယ်ဆိုရင်တော့သခင်ဘုရားပြင်ဆင်ထားတဲ့တတ္တရကောင်းကင်ဘုံမှာကျွန်တော်တို့ဝင်စားရပါမယ်ဆိုတဲ့အကြောင်းကို
ဒီကနေ့နှုတ်ကပတ်တော်အပြင်အမြဲတည်သောမြို့ဆိုတဲ့အကြောင်းအိမ်မက်မဲ့ကြပါစို့လို့နှုတ်ကပတ်တော်ဖြင့်တိုက်တွန်းပါတယ်ခံယူနာကြားကုန်သောဓမ္မပရိသတ်အရောက်တိုင်းတို့အပေါ်မှာအဖဖျားသခင်ထံမှကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖြစ်ပြသွန်းလောင်းရေးချပေးပါစေဆုတောင်းကြပါစို့အသက်ရှင်သောအဖမြတ်စွာသောဘုရားကျေးဇူးမြတ်တာကရုဏာတော်အပေါင်းတို့ကိုရည်တွက်လျက်ချီးမွမ်းပါတယ်ဒီကနေ့ကိုရောဝေငှခဲ့တဲ့ဒေသနာအပေါ်မှာခံယူခဲ့တဲ့ဒေသနာအပေါ်မှာကျွန်တော်ကျမတို့ဒီကိုရောခက်ထန်သောနှလုံးသားမာကျောသောနှလုံးသားဖြင့်ကိုရောမတွန်းလှန်ပဲဘုရားသခင်ထံမှလာသောဝိညာဉ်တော်တို့တည်ပေးခြင်းအပြင်နားလည်နိုင်ရတဲ့အခွင့်ခံယူနိုင်ရတဲ့အခွင့်ကျေနပ်နိုင်ရတဲ့အခွင့်တိုးပွားနိုင်ရတဲ့အခွင့်ကိုဖြစ်စေတော်မူပါမြန်မာပြည်ကြီးကိုကောင်းကြီးပေးပါကမ္ဘာနိုင်ငံအသီးသီးကိုကောင်းကြီးပေးတော်မူပါသခင်ယေရှုနာမတော်မြတ်ကိုအမိပြုလျက်ယိုသေးလေးမြတ်စွာဖြင့်ဆုတောင်းကြပါ၏ဖဖျားသခင်အာမင်